လူလူတွေပါဝင်ဆင်နွှဲလာတဲ့လွတ်လပ်ရေးနေ့ဖြစ်ကြောင်းနဲ့နောက်နှစ်တွေမှာဒီထက်ပိုကောင်းအောင်ကျင်းပသွားဖို့ရှိကြောင်းရန်ကုန်မြို့တော်ဝန်ဦးမမောင်ဆိုးကပြောကြားပါရယ်ဇန်နဝါရီလ၄ရက်နေ့ညနေပိုင်းကတခင်မြပန်းချံမှာကျင်းပတဲ့လွတ်လပ်ရေးနေ့ပျော်ဝဲရှင်ပွဲအခမ်းအနားမှာရန်ကုန်မြို့တော်ဝန်ဦးမမောင်ဆိုးကပြောကြားခဲ့တာဖြစ်ပါရယ်အဲ့တော့ငါတို့ကမလဲပြောလို့ရှိရင်မလန်းနေခန္ဓာလို့တက်ပါလားတန်းနေခန္ဓာလို့ရင်အစိုးရကြီးကူပေါင်းပြီးတော့လုပ်တယ်ဌာနဆိုင်ရလို့အဲ့တော့ဒီတဲ့ခါညစာဆောက်ဝတ်လုပ်တဲ့ခါကျတော့လည်းဒီလိုပဲဌာနဆိုင်ရရရှိချင်းပြပပြီးတော့ညစာဆောက်ဝတ်ကြည့်ပြလို့ပြည်သူကမလုပ်လဲဆိုတော့ပြည်သူမှလွတ်လပ်ရေးနေပါလို့လဲဆိုတော့လမ်းပိတ်ထုတ်ကြည့်လို့နော်နောက်ပြီးတော့မလုပ်လဲဆိုလို့ရှိရင်ပြည်ကြိုင်ပွဲတွေလုပ်တယ်အဲ့ဒါလုပ်တယ်ဆိုတော့တနည်းအားဖြင့်ဆိုပြည်သူလူထုရဲ့ပါဝင်မှုဟာဟုတ်ပေါ့ဟိုပေါ့ကိုယ့်ရဲ့ပတ်စံနဲ့ကိုယ်နဲ့ဖြစ်တော်လို့တော့ဒါဟာမကြွလာဘူးလူထုရဲ့တန်ဖိုးပါအဲ့တော့ဒါကိုဒီလိုပုံစံမျိုးနဲ့စပွန်ဆာတွေနဲ့လုပ်ပေးတဲ့အခါကျတော့ပို့ပြီးတော့ဟိုပေါ့ရုံးလုံးကြွလာတယ်တနည်းအားဖြင့်လွတ်လပ်ရေးမှာသူတို့လူထုတွေပါဝင်ဆင်နွှဲလာတယ်เนาะဖြစ်လာတယ်အဲ့ဒါအဲ့ဒီအတွက်ကိုကျွန်တော်တို့ကလမ်းကြောင်းနဲ့အစ်ကိုထွင်လိုက်အဲ့ဒီပြောဝဲရှင်ပွဲအခမ်းအနားကို Oredo မြန်မာကုမ္ပဏီကဥဆောင်ကျင်းပခဲ့တာဖြစ်ပြီးအဆိုပါအခမ်းအနားမှာရန်ကုန်မြို့တော်ဝန်အပါအဝင်လွှတ်တော်ကိုယ်စားလှယ်အချို့နဲ့အတူပြည်သူတွေများစွာပါဝင်ဆွေးနွေးနေတာကိုလည်းတွေ့ရပါတယ်။ Oredo မြန်မာကုမ္ပဏီအနေနဲ့ပြည်သူတွေနဲ့အတူအခုလိုလွတ်လပ်ရေးနေ့ပြောဝဲရှင်ပွဲအခမ်းအနားကျင်းပဖြစ်ခဲ့ပုံကို Oredo မြန်မာကုမ္ပဏီရဲ့ Marketing and Communication Director မပွင့်ဦးဆွေကအခုလိုပြောပါတယ်။နောက်ခုနှစ်ဆယ်မြောက်လွတ်လပ်ရေးနေ့ကိုပြောဝဲရှင်ပွဲတွေကို Oredo မြန်မာကနေပြီးတော့မှဒီတခင်မြပန်းချံမှာလာပြီးတော့မှပြည်သူတွေအားလုံးပျော်လို့ရအောင်လို့စားပွဲတွေလုပ်ပေးထားတယ်။နောက်တစ်ခုကဘာဖြစ်လို့လုပ်ရလဲဆိုတော့လွတ်လပ်ရေးနေ့ကိုဟိုတတူပြည်သူတွေနဲ့တူအတူပျော်ချင်တာတစ်ခုရယ်ပျော်ရှင်စေချင်တာတစ်ခုရယ်နောက်တစ်ခုကကြတော့ငငယ်တော့ကစားခဲ့တဲ့ဟာတွေကိုဒီနောက်မှနောက်သားတွေနောက်မျိုးဆက်သစ်တွေမိသားမှဆိုလို့ကစားခွင့်တွေမရကြတော့ဘူး။အဲဒါကြောင့်မလို့ Oredo ကနေပြီးတော့မှဒီကိုယ့်ရဲ့ယဉ်ကျေးမှုတွေကိုယ့်ရဲ့ culture တွေကိုယ့်ရဲ့ဒီအရင်တော့ရှိခဲ့တဲ့ဟာလေးတွေကိုမမေ့မလျော့ပြန်အောင်လို့ကလေးတွေကိုလည်းပျော်ရွှင်စေချင်လို့ပေါ့နော်။အော်ဒီမှဆိုလို့ရှိရင်ချောတိုင်းတက်ပွဲပေါ့နော်။အဲဒါမျိုးတွေရှိရဲ။ဘူစားပြိုင်ပွဲရှိရဲ။အာလူကောက်ပြိုင်ပွဲရှိရဲ။ဆိုတော့ပြည်သူနဲ့ဒီ Oredo ကနေပြီးတော့မှပျော်ပျော်ရွှင်ရွှင်လေးဖြစ်စေချင်တာကြောင့်မလို့ဒီပွဲလေးကိုလုပ်ဖြစ်တာပါ။ဒီကနေ့ဇန်နဝါရီလ၄ရက်နေ့မှာကြာရောက်တဲ့290ပြည့်လွတ်လပ်ရေးနေ့အထိမ်းအမှတ်အဖြစ်ရန်ကုန်မြို့ရှိနေရအနှံ့အပြားမှာပျော်ဝဲရှင်ပွဲတွေပြုလုပ်ခဲ့ပါတယ်။